မင်္ဂလာပါရှင် economic review ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာဆိုရင်တော့လက်တလောစိတ်ဝင်စားဖွယ်ရာစီးပွားရေးအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတစ်ပတ်မှာတော့ဆုံးရှုံးနိုင်စေကိုစီမံခန့်ခွဲခြင်းဆိုတဲ့အကြောင်းကိုဆွေးနွေးသွားဖို့အတွက်ရွေးချယ်ထားပါတယ်ရှင်ကျွန်မရဲ့အစီအစဉ်မှာဆွေးနွေးသူအဖြစ်ပါဝင်ပေးမယ့်ပညာရှင်ကတော့ဦးအေးချမ်းပဲဖြစ်ပါတယ်ဆရာဦးအေးချမ်းကတော့မြန်မာနိုင်ငံသတင်းမီဒီယာကောင်စီရဲ့အဖွဲ့ဝင်တဦးဖြစ်တယ်လို့UMSCCA အောက်မှာရှိတဲ့မြန်မာ Digital Economy Association မှာလည်း Deputy Chairman အနေနဲ့တာဝန်ယူထားသူတစ်ယောက်လည်းဖြစ်ပါတယ်။ဆရာဦးအေးချမ်းကတော့ UK Chartered Accountant နဲ့ Singapore CPA တစ်ယောက်ဖြစ်တယ်လို့ပဲ BSc Honours Economics Degree နဲ့ MBA Degree တွေကို University of London နဲ့ NTU Singapore တို့ကနေအသီးသီးရရှိထားသူတဦးလည်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ Okay ပါဆရာရှင်။အခုဆိုလို့ရှင်ပေါ့เนาะဒီဘက်ခေတ်မှာဆိုလို့ရှင်ဒီ comfort zone မှာရောက်နေကြတဲ့သူတွေဆိုလို့ပေါ့เนาะဒီ risk ယူကြဖို့တိုက်တွန်းအားပေးကြတာရှိပါတယ်ဆရာအဲ့ဒီတော့ risk ဆိုတာဘာလဲဆိုတာကိုရှင်းပြပေးပါဆရာ risk ကတော့ဒီမြန်မာလူကြီးကတော့ define လောက်ကနည်းနည်းခက်တာပေါ့ဟိုမဆုံးရှုံးနိုင်ကြီးချွတ်ကြဆုံးရှုံးနိုင်ကြီး define လောက်ကြတချို့ကြတော့စွန့်စားမှုပေါ့အဲ risk ယူတာအဲ့ဒါခေါ်ကြတော့တကယ်ကြတော့ risk the finance နဲ့ပတ်သက်တာပေါ့ဟိုဘန်ဒါရင်းနဲ့ယင်းနှမြုံမှုနဲ့ပတ်သက်တဲ့ဟာနဲ့ပို့ဆိုင်တာပေါ့အဲ့တော့ risk ကို finance အနေနဲ့ဘယ်လို define လုပ်လဲ definition ကဘယ်လိုလဲဆိုရင် risk the variability or returns ပေါ့ကိုယ့်ရဲ့ရနိုင်ခြေကဘယ်လောက်ပြောင်းလဲနိုင်တယ်ပြောတာ။ဘန်းစကားနဲ့ပြောရရင်တော့ variation from expectation ကိုမျော်လင့်ထားတာနဲ့ဘယ်လောက်ကွာဟမှုရှိမလဲ။အဲ့ဒီကွာဟမှုရှိတာကို risk လို့ခေါ်တယ်။ဒီမှာကိုကလာမအောင်ဆယ်ရာခိုင်နှုန်းရမယ်လို့မျော်လင့်ထားတယ်။တကယ်လဲရရောဘယ်လိုဖြစ်သွားလဲ။အဲ့ဒီကွာဟမှုက risk ပါပဲခင်ဗျာ။ဟုတ်ကဲ့ပါဆရာ။risk ကိုဆိုလို့ရှင်ပေါ့เนาะဆရာဘလို့အခြေအနေမှာဘလို့လူတွေယူကြလဲဆရာနောက်တစ်ခါအဲ့ဒါကိုဘလို့လူတွေယူတက်ပါမလဲရှင့်အော် risk ရောလောကကြီးမှာ risk ရှိ risk ကအမြဲရှိနေတာပဲပေါ့ risk မရှိဘဲနဲ့ဘာလုံးမှမဖြစ်နိုင်ဘူးပေါ့ဥပမာရုံးသွားဖို့ဘတ်စကားစီးတာတော့ risk တစ်ခုယူရတာပေါ့နော်ဘတ်စကားမှာကြော်လဲနေတယ်ဘတ်စကားမှာပြုတ်ကျနေတယ်အဲ့ဒါ risk ပေါ့ဟုတ်ကဲ့နော်အဲ့ဒါဆို risk ရှိမှကိုကဟို return တစ်ခုခုရမှာ return ဆိုတော့ကိုယ့်ရဲ့ဝင်ငွေ pay off ပေါ့တစ်ခုခုပြန်ရမှာပေါ့risk မယူဘဲနဲ့တော့အိမ်မထိုင်နေလို့ကတော့ဘာမှရမှာမဟုတ်ဘူးပေါ့အဲ့ဒါကိုပြောချင်တာပါဟုတ်ကဲ့ပါဆရာအဲ့ဆိုရင်ဒီဘက်ခင်မှာပေါ့ဒီခေစားလာတယ်ဒီ risk management ကဘယ်လောက်ထိအရေးကြီးတယ်လဲဆိုတာလေးပြောပြပေးပါဆရာအေး risk management တော့ပထမဆုံးပြောချင်တာကတော့ risk နဲ့ return trade off ပေါ့ရာ risk နဲ့ risk နဲ့ကိုယူရမယ့် risk နဲ့ကိုရမယ့်ဟာနဲ့ဘယ်လိုမျိုး relationship ရှိလဲပေါ့အဲ့ဒါကိုပထမဆုံးနားလည်ဖို့လိုတယ်နော်အဲ့ဒီပထမအဲ့ဒါ baseline ကဘာလဲဆို high risk high return ကို risk မြင်းများယူရမယ်ဆိုရင်ကိုက return အများကြီးရမှကိုကကျင်းနေမှာပါဒါ basic finance ရဲ့ basic principle ပေါ့နော်ဥပမာဆိုရင်ဟိုဘဏ်ထဲမှာငွေထည့်တယ်ဆိုရင် low risk ဘာဖြစ်လို့လဲဆိုဘဏ်က100ခိုင်နှုန်းပေးမယ်ဆိုရင်နှစ်ကုန်ကြသွားရင်ဘယ်လောက်ရမယ်ထင်လဲ10ပဲလေမိမိရဲ့မျောလင့်တာနဲ့အန်ခိုက်ပဲအဲ့ဒါကြောင့်မျောလင့်တာနဲ့တေချာတူတူပဲဖြစ်တဲ့ကြောင့် zero risk လို့တော့ခေါ်လို့ရတယ်ဟုတ်ကဲ့ပါမျောလင့်တဲ့အတိုင်းပဲဥမာထီထိုးတဲ့ထီထိုးတဲ့ဆိုရင်ကိုယ်ကမျောလင့်ကြပါလေသိန်း9000လောက်ပဲနော်ဘယ်သူမှထီမပေါ့ဆိုပြီးထီထိုးတာမဟုတ်ကိုယ်ကမျောလင့်ကြကအမြဲသိန်း9000လောက်ရှိသိန်း9000သိန်း10000ပါဘာဟိုပေးတဲ့ဟာမဟုတ်ဘူးတီရောတကယ်လဲကြပါပြီလေကိုက1900ရှုံးသွားတာ1900ကိုပေးတဲ့ပတ်စံရှုံးသွားအဲ့ဆိုကိုမျောလင့်ကြတဲ့တကယ်ဖြစ်တာနဲ့ကတခြားစီပဲအေးအဲ့ဒါမျိုးပေါ့အဲ့ဒါဆိုဘာဖြစ်လဲ lottery gambling အဲ့ဒါဘာလို့ခေါ်လဲhigh risk လို့ခေါ်တယ် so risk နဲ့ဟိုအဲ့ဒါ return ကိုကိုရတဲ့ဟာနဲ့ကို risk ကိုခွဲခြားသိဖို့လိုတယ်အဲ့ဒါကြောင့်ဥမာထီတော့ဒီမဲ့အဟုံးစာတော့အဲ gambling တော့ဆိုရင်လောင်းကစားတော့ဆိုရင်တို့က pay off ကရမ်းများမှဟုတ်ကဲ့လူတွေကထည့်ကြတော့တာလေဘာဖြစ်လို့လဲဆို risk မရဖို့ရှုံးဖို့ risk ကရမ်းများတာ哦အဲ့အဲ့ဒါမျိုး so risk များတဲ့ဆိုရင်ကိုက return ကအများကြီးရမှာဖြစ်မယ်မရအောင်ဆိုရင်ဘယ်သူမှထောက်အောင်မို့ဟုတ်ကဲ့နော်နောက်တစ်ခုကနောက်ပြောကြခုနကညီမမေးတဲ့ risk manager ဘာကြောင့်အရေးကြီးလဲဆိုတော့ကိုယ့်ရဲ့ရနိုင်တဲ့ဟာဘလောက် answer တယ်ဘလောက်မသေးချာလဲကိုကနားလေမှကိုယ့်ငွေထည့်သိမထည့်သိဆိုတာစဉ်းစားရမယ်လေဥပမာကိုကတက်ကြီးရွယ်ဖြစ်သွားပြီးပင်ရှင်ပင်စင်ဖြစ်သွားပြီးဆိုရင်ကိုက low risk ပဲယူသင့်တော့တယ်လေဟုတ်တယ်မလားဘာလို့ကို high risk ယူပတ်စံပြောင်းရမယ်ဘလို့လုံးပတ်စံရှုံးရမယ်ဘလို့လုံးမယ်အေးအဲ့ဒါမျိုးပေါ့ကိုယ့်ရဲ့ကိုယူနိုင်တဲ့ risk ကိုယ့်ရဲ့ရနိုင်ခြေကဘလောက်risk ရှိတယ်ဆိုတော့ကိုကတိတာနားလဲမှကိုကပတ်စံမရှုံးပါဘောအဲ့ဒါရေးကြည့်နောက်ပြီး risk အကြောင်းနားမလဲဘူးဆိုရင်ကိုက
เล่นเล่นมู้ขันย่าใส่หน้าบ่อุมาอินเทอร์เน็ตแท้มาลูกเรียนเล่นจ้าเลยฮะดีเอาเย็นนี้มีน้ำมันลุไลเตรียมละติงกูจ้าเย็นนี้มีน้ำมันลุไปเมื่อสุบีกว่าเด็กเลยยิ่งมีน้ำมันลุไลอ๋อก็ตลาดนั่นเราเมื่อรีเทนยังไม่รู้ลงมาไม่ยาวแบบนี้เราสุดโต๊ะไปเรียนรีเทนยังไงไงน้องเสียไงน้องเราไปเนี่ยตลาดมาพี่มาไม่พี่ไหนนะน้องไงไงน้องตลาดสุดแต่เนี่ยกูงาเจอสันนิษฐานที่เช่าเสียเช่าเสียไงน้องว่าบลูมารีเทนไม่ยาวใส่อะไรไม
ဒီကိုရီးယားဆိုတဲ့အကွာပြောက်သွားဆန်တော့ပြောက်သွားနိုင်တယ်အေးအဲ့ဒါကိုနားလဲတယ်ဆိုရင်ကိုကနေကိုရီးယားအဲ့ထဲကိုပတ်စံထဲတော့မှာမဟုတ်ဘူးအဲအဲ့ဒါမျိုးပေါ့အဲ့ဒီ risk အကြောင်းနားလဲခြင်းအပြင်လိန်လယ်မှုခံရနိုင်ခြင်းကလုံးဝကျဆင်းသွားတာမရှိတဲ့လောက်ဖြစ်သွားတယ်ဟုတ်ကဲ့ပါဆရာနော်နောက်ပြီးတော့အဲ့ဒီ risk management ကနားမလဲဘူးဆိုရင်ရုတ်တရက်ကိုကကိုပတ်စံနဲ့အကုန်ပြောင်းသွားပြီးကိုကဆင်းဘာလဲအသင့်အင့်ချမ်းသာတာနေပြီးဆင်းရဲသားဖြစ်သွားနိုင်တယ်အဲအဲ့ဒါမျိုးပေါ့ဟုတ်ကဲ့ပါဆရာအဲ့ဒါကြောင့် risk management အရေးကြီးတာပါဟုတ်ကဲ့ပါဆရာဒါပေမဲ့လဲဆရာဒီအောင်မြင်တဲ့သူတွေအကုန်လုံးကဆိုလို့ရှိရင်ဒါ risk ယူခဲ့ကြရတာရှိတယ်ဆိုတော့ဒီ risk နဲ့ဟောလေ return က တရားနိုင်မယ့်အဆက်ဆက်ကအောင်ဆရာဘယ်လိုများရှိပါလဲဆရာ အဲ့ကြောင့်ခုနပြောသလိုပေါ့ baseline ကဘာလဲ high risk ဆို high return နော် risk များရဲဆိုရင် return ကများအောင်များမယ်မများအောင်ဆိုရင်အဲ့ဒီ business ကလုံးဝမလုပ်သင့်ဘူးအဲ့ဆို तू တခြားတရားထားအောင်အဲ့ဒါကိုပြောင်းပြန်စဉ်းစားလိုက် တခြားတရားကို return တွေအများကြီးပေးနေရဆိုရင်ကိုကသိလိုက်ရမှာအဲ့ဒီဟာဒီအဲ့ဒီ ziboyi အဲ့ဒီ yinimun တော့ဘူးဒီ risk အများကြီးရဲဆိုတာသိရမှာမဟုတ်ဘဲနဲ့အဲ့ return ကလုံးဝမရနိုင်ဘူးဟုတ်ကဲ့ပါဆရာအဲ့အဲ့ဒါကိုကနားလဲခြင်းအဖြစ် ကွာအဆင်ပြေတာပေါ့ဒီ risk ကိုယူဖို့အဆုံးဖြတ်ပြီးွားပြီဆိုလို့ရှင်ပေါ့နော်အဲ့ဒါကိုစီမံပေါ့ထိန်းချုပ်တဲ့လုပ်ငန်းစဉ်ကရောဆရာဘယ်လိုလုပ်တက်ပါလဲရှင် Okay ပထမဆုံး risk management risk ကိုဘယ်လို manage လုပ်လဲပေါ့အာစီမံခန့်ခွဲမလဲဆိုတော့သူက 4 step က 4 ခုရှိအောင်ပထမ risk ကိုဘာ risk တွေရှိလဲဆိုတော့ပထမဆုံး identify လုပ်ရမယ်ဘာ risk တွေရှိလဲဆိုတာ identify လုပ် risk တွေကိုရှာပေါ့ဘာ risk ဘာတွေစိုးကျိုးတွေဖြစ်နိုင်ရှိလဲပထမဆုံးရှာမယ်အဲ့ဒါနံပါတ် 1 နံပါတ် 2 ကပြီးအဲ့ risk တွေကိုတိုင်းတားရမယ် အဲ့ဒါတိုင်းတာအဲ့ဒါဒုတိယနံပါတ်နံပါတ်3ဟာတိုင်းတာပြီးရင်အဲ့ risk တွေတိုင်းတာပြီးရင် risk တွေကိုဘယ်လိုမျိုးဂိုင်တွယ်မလဲဆိုတာစဉ်းစားရမယ်ပြီးတော့နံပါတ်4ကကြာမှအဲအဲ့ဒါကိုဘယ်လို report လုပ်မလဲပေါ့ကိုယ့်ရဲ့ company bosses တွေပဲဖြစ်ကိုယ့်ရဲ့အစိုးရဝန်ကြီးတာဝန်ကြီးပဲအကြီးအကဲပဲဖြစ်ဘယ်လို report လုပ်မလဲဆိုတာကိုလုပ်ရမယ်အဲ့ process က 4 ခုပါခင်ဗျာဟုတ်ကဲ့ပါဆရာဆရာအဲ့ဒါဆိုရင်လို့ရှင်ပေါ့နော် risk ကိုပေါ့ဘယ်လိုတိုင်းတာရမလဲဆရာအဲ့ဒါလေးလည်းရှင်းပြပေးပါအောင်ရှင် ပထမတော့ဟို risk ကို identify risk ကိုဘယ်လို ဟို spot လုပ်မလဲပေါ့ risk ဘာ risk တွေရှိလဲဆိုတော့ typically brainstorming မှာစဉ်းစားတရားကြလူတွေခေါင်းချင်းဆိုင်ပြီးစဉ်းစားလိုက်ရင်တော့ဘာ risk တွေဘာဒုက္ခတွေရောက်ဝါနိုင်လဲဆိုတော့သိပါတယ်ဥပမာဟာမောင်ကဒီကားဒီဂျပန်နေကားမှာမယ်ဆိုဘာ risk ရှိလဲဥပမာသင်းမောမြုံနိုင်တယ်ပေါ့ဟဲ့ကားကလည်းဟိုကားကကိုမာတဲ့ဟာနဲ့တကယ်ရတဲ့ကားနဲ့မတူတာဖြစ်နိုင်တယ်အဲ့ဒါတော့စဉ်းစားလိုက်ရင်လူတော်များများသိပါတယ်ဘာ risk ရှိလဲဆိုအဲ့ဆို 8 risk ရပြီဆို risk ကိုဘယ်လို တိုင်းတာမလဲဆို risk က typically ဟုတ်စားပေါ့ dollar and cents နဲ့တိုင်းတာလို့ရတယ်ငွေနဲ့လည်းတိုင်းတာလို့ရတယ်အဲ့ဒါတော့ technical ဆောင်ကတော့ finance ဘက်မှာဒါပေမဲ့ဟို basically ကတော့ဟို high risk low risk medium risk ဆိုပြီး classify လုပ်လို့ရတယ် risk ကကြီးရလား risk ကအလယ်လား risk လားပြီးတော့ risk ကအသိမရှိဘူးလားအဲ့အဲ့ဒါမျိုးပေါ့ဆုံးရှုံးနိုင်ခြေပေါ့ဆုံးရှုံးနိုင်ခြေများလားဆုံးရှုံးနိုင်ခြေအလယ်လားလားဆုံးရှုံးနိုင်ခြေအသိမရှိဘူးလားအဲ့အဲ့ဒါမျိုးပေါ့ဥပမာဆိုဘယ်ဟိုတိုင်ငံကြီးပစ္စည်းမှာမိကားမှာတယ်ဆိုရင်ပင်လယ်ထဲမှာသင်္ဘောကြီးဟိုမြုပ်သွားဖို့ဆိုတာ ဖြစ်နိုင်ခြေဘယ်လိုလဲဆိုတော့အဲ့တော့သိမရှိဘူးပေါ့เนาะသင်္ဘောမှာရုပ်တရက်တော့မြုပ်သွားမှာမဟုတ်ဘူးလीအဲ့ဒါမျိုးပေါ့ဆုံးရှုံးနိုင်ခြေနည်းတာပေါ့အဲအဲ့အဲ့ဒါမျိုးပေါ့အဲ့ဒါဆို low risk ဖြစ်သွားတာပေါ့เนาะအဲ့ဒါဆိုတော့နောက်တစ်ခုမဲရှက်လောက်တာကတော့ risk time ကိုစဉ်းစားရမှာ frequency ဖြစ်နိုင်ဟိုဥစ္စာပေါ့ probability ပေါ့ဖြစ်နိုင်ခြေနဲ့တကယ်ဖြစ်သွားတယ်ဆိုရင်ဘယ်လောက်ဒုက္ခရောက်နိုင်မလဲပေါ့ခုနကသင်္ဘောမှာသင်္ဘောနဲ့ကားတင်လိုက်တယ်เนาะအဲ့ဒါဆိုတော့ဖြစ်နိုင်ခြေရပါသင်္ဘောမျိုးဖြစ်နိုင်ခြေမဖြစ်နိုင်တော့ဘူး ဒါပေမဲ့တကယ်ဖြစ်သွားခဲ့သေးရှိတော့ဘာဖြစ်မလဲကိုကအကြီးရဲ့ဒုက္ခရောက်နိုင်တယ်အဲ့ဒါကြောင့်ကိုဘာလုပ်လဲအမကြောင့်ဝယ်တယ်အဲ့အဲ့ဒါမျိုးပေါ့ risk ကို treat လုပ်တာပေါ့ဟုတ်ကဲ့เนาะအဲ့အဲ့အဲ့ဒါပါအဲ့ဆိုရင်risk ကိုဒီလိုတိုင်းတာပြီးွားပြီဆိုလို့ရှိရင်ဘယ်လိုဆက်လုပ်မလဲဆရာဟုတ်တိုင်းတာပြီးွားရင်ဆိုခုနလိုပေါ့ high risk low risk medium risk ခွဲတယ်ပြီးတော့အဲ့ risk တိုင်းကို ဘာလုပ်ရမလဲဆိုတော့ probability ဖြစ်နိုင်ခြေနဲ့เนาะဖြစ်နိုင်ခြေပေါ့အဲ့ဒီ risk ကို ဆုံးရှုံးမှုဖြစ်နိုင်ခြေပေါ့နှစ်ဟုတ်ကဲ့ပါဆရာအဲ့ဒီဆုံးရှုံးရင်ကိုဘယ်လောက်ဒုက္ခရောက်နိုင်ခြေကိုအဲ့ဒီနှမျိုးကိုဇာတ်နဲ့ဆွဲလိုက်တာပေါ့ဥပမာဆိုတာပေါ့ခုနကဂျပန်ကားအင်ပေါ့ဖြစ်ဆုံးရှုံးနိုင်ဖြစ်ဖြစ်နိုင်ခြေသင်္ဘောမျိုးဖြစ်နိုင်ခြေနည်းတယ်ဒါပေမဲ့တကယ်မြုပ်သွားခဲ့သေးရှိတော့ကိုကဒုက္ခရောက်မှာပါလေအဲ့အဲ့ဒါဆိုတော့ဖြစ် probability ဖြစ်နိုင်ခြေနည်းတယ်ဒါပေမဲ့ impact ပေါ့ဖြစ်နေဖြစ်ရင်ဒုက္ခဖြစ်သွားတာများတယ်အဲ့အဲ့ဒါမျိုးပေါ့အဲ့ဒါဆိုရင်ဘာလို့လဲ စဉ်းစားချက်တော့ပေါ့အဲ့ဒီ risk ကို identify လုပ်ပြီး high risk low risk identify လုပ်ပြီးဖြစ်နိုင်ခြေနဲ့ impact ပေါ့ဖြစ်ရင်ဘယ်လောက်ထိခိုက်မလဲဆိုစဉ်းစားပြီးအဲ့ risk တွေကို 4 မျိုး treat လုပ်လို့ရတယ်နံပါတ်1က accept လက်ခံလိုက်တာပေါ့ဟာ risk ရှိနေ okay လက်ခံလိုက်ရတယ် risk ဖြစ်ရတာမြဲ
ဘာမှလည်းထိခိုက်မှာမဟုတ်ပါဘူးဆိုပြီးလက်ခံလိုက်တယ်။အဲကဏ္ဍကဏ္ဍဖြစ်ဖြစ်မှာပေါ့။ဟိုမှာခလေးဘာခလေးပြင်းဘာဖြစ်မလဲကြော်လဲမယ်။ကြော်လဲရာ risk ပဲလေ။ဒါရရနိုင်တယ်။အဲအဲ့ဒါဆိုတာမဲ့ဟောဖြစ်လေဒါရရလည်းဘာဖြစ်ပါဘူး။ရန်ကစေလိန်လို့ရတာပဲ။အဲဆိုလက်ခံလိုက်တဲ့သဘောအဲ့ဒါအဆက်ပေါ့။ဒုတိယတစ်ခုကြတော့ transfer ခုနပြောသလိုအမကံဝင်လိုက်တယ်။နော်ဒီမောင်းနဲ့ကားတင်လိုက်တယ်ဆိုကဒီမောင်းမျိုးဝင်ကားတစ်ခုမျိုးရှော့ဝင်လိုက်တယ်လေအဲ့ဒါအမကံဝင်လိုက်တယ်။အဲ့ဒါဆိုကိုရစ်ကိုသူများကိုအမကံကံပဏီကိုတရန်စဖာလုပ်လိုက်တာ။နော်အဲ့ဒါ transfer ပေါ့။တတိယတစ်ခုကပါလဲဆိုရစ်ကိုရီဒျူးစ်ပေါ့။ ဟုတ်ကဲ့ပါဆရာအခုလိုမျိုးလာရပြီးတော့ဆွေးနွေးပေးသွားတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါခင်ဗျာပရိသတ်များရှင်အခုတစ်ပတ်မှာတော့ဆုံးရှုံးနိုင်ခြေကိုစီမံခန့်ခွဲခြင်းဆိုတဲ့အကြောင်းကိုဆွေးနွေးခဲ့ပြီးဖြစ်ပါတယ်ရှင် ဒီအစီအစဉ်ကနေစီးပွားရေးနဲ့သက်ဆိုင်တဲ့အသိပညာဗဟုသုတတွေကိုမျှဝေပေးနိုင်မှုအတွက်အပတ်စဉ်တိုင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့အစီအစဉ်ကိုစောင့်မျှော်အားပေးကြဖို့အတွက်ပြောကြားရေးနဲ့နှုတ်ဆက်ခွင့်ပြုပါရှင်။